င်္ဂလာပါရှင်။နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ10ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါပြီ။ဒီမှာအားလုံးပါဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်လွတ်လပ်ရေးအဖွဲ့ KIO ဌာနချုပ်လိုင်စာမှာရှိတဲ့မုံလိုက်ခက်ဒုက္ခသည်စခန်းကိုစစ်ကောင်စီကပြစ်ခတ်တိုက်ခိုက်လို့လူ30နီးပါးသေဆုံးခဲ့ပါတယ်။ပဲခူးရည်ကြီးမှုကြောင့်ရန်ကုန်မော်လမြိုင်ယထားပြေးဆွဲမှုကိုရပ်တန့်ထားပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်လိုင်စာကမုံလိုက်ခက်ဒုက္ခသည်စခန်းကိုပြစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်တဲ့အသေးစိတ်မေးမြန်းတင်ပြချက်နဲ့စစ်ကောင်စီရဲ့လစာတူအမိန့်မှာအပူကြီးလို့သုံးနှုန်းတာနဲ့ပတ်သက်ပြီးဘလို့ပြဿနာတွေရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။KIO ထဏချုပ်လိုက်စာမြုပ်နီမုံလန်ခတ်ကျေးရွာကိုစစ်ကောင်စီတပ်ကပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စစ်ပေးရှောင်တွေပါဝင်အရက်သားတေဆုံးသူ30ကျော်လာပြီးတရွာလုံးနီးပါးထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့မုံလန်ခတ်တရခဏေကပြောပါတယ်။မင်းည7နာရီအချိန်စစ်ကောင်စီတပ်ရဲ့လေရင်ဘုံးဟာမုံလန်ခတ်ကျေးရွာ KIA ဂိတ်ရှိတဲ့နေရာမှာကြားရောက်ပောက်ကွဲခဲ့တဲ့အတွက်အနီးမှာရှိတဲ့စစ်ပေးရှောင်အိမ်ထောင်စုဆယ်စုကျော်နေထိုင်တဲ့စစ်ပေးရှောင်နေရာစခန်းနှစ်ခုတဆစီပျက်စီးသွားပြီးစစ်ရှောင်ပြည်သူ29ယောက်ဟာပွဲချင်းပြီးသေဆုံးသွားတယ်လို့သိရပါတယ်။သေဆုံးသူတွေထဲမှာနှုတ်ဆုတ်ကလေးငယ်ကိုဝန်ဆောင်မိခင်နဲ့အသက်10နှစ်အောက်ကလေးတငယ်တွေအမျိုးသမီးတွေအများဆုံးပါဝင်တယ်လို့သိရပါတယ်။ဒီအကြောင်းအသေးစိတ်ကိုသတင်းလွှာမှာမေးမြန်းတင်ဆက်ထားပါတယ်။ပဲခူးမြို့နယ်ထဲမှာပြီးခဲ့တဲ့ပတ်ကစလို့ရေကြီးရေလျှံမှုတွေဖြစ်ပွားနေခဲ့တာကြောင့်မော်လမြိုင်ရန်ကုန်ယထာခီးစင်တွေကိုတနင်္လာနေ့ကစပြီးပြေးဆွဲမှုတွေယာယီရပ်နားထားရတယ်လို့မော်လမြိုင်ဘူတာကြီးကတာဝန်ရှိသူတွေကပြောပါရယ်ရေကြီးမှုကြောင့်မော်လမြိုင်ဘူတာကြီးကနေရန်ကုန်ဘူတာကြီးကိုထွက်ခွာမဲ့အမှတ်80နှစ်အစုံမော်လမြိုင်ရန်ကုန်ယထာနဲ့ရန်ကုန်ဘူတာကြီးကနေမော်လမြိုင်ဘူတာကြီးကိုထွက်ခွာလာမဲ့အမှတ်81အစံရန်ကုန်မော်လမြိုင်ယထာခီးစင်တွေကိုယာယီဖျက်သိမ်းလိုက်တာဖြစ်ပါတယ်။ကလေးမြို့နယ်စကန့်ကျေးရွာဘက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ကြောင်းထိုးလာတာကြောင့်စစ်ပေးရှောင်နေကြတဲ့ဒေသခံတွေဟာနေရမပြနိုင်သေးဘူးလို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစနေနေ့တုန်းကစစ်ကြောင်းထိုးလာတာကြောင့်ဒေသခံတွေဟာရွာထဲမနေရကြတော့ဘဲဘေးလွတ်ရာတောတောင်တွေနဲ့နင်းဆက်ရကျေးရွာတွေမှာစစ်ပေးရှောင်နေကြတာဖြစ်ပြီးကျေးရွာထဲတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလည်းစကန့်ကျေးရွာကလူနေအိမ်ပေါင်း100နီးပါးမီးရှို့ဖျက်ဆီးခဲ့ကြတယ်လို့အဲ့ဒီဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကြောင်းစုပ်ပြေထင်းနဲ့ကျေးရွာထဲဝင်ပြီးမီးလောင်တဲ့လူနေအိမ်တွေကိုတနင်္ဂနွေနေ့ညနေပိုင်းမှာမီးငြိမ်းဖို့တွားတဲ့အချိန်ကင်ပုံးဝင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကပြစ်ခတ်တာတွေလှုပ်ဆောင်တဲ့အတွက်ရွာထဲမဝင်နိုင်ဘူးလို့ဒေသခံတွေကပြောပါတယ်လက်ရှိအချိန်ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေစကန့်ကျေးရွာကလူနေအိမ်တချို့မှာတတ်ဆွဲထားတယ်လို့သိရပြီးစနေနေ့တုန်းကအသက်14နှစ်အရွယ်ဖြစ်သူမောင်ပန်ပွဲလျံကျုံနဲ့အဖွားဖြစ်သူဒေါငိုက်နမ်တို့ကိုတပ်ဖြတ်ခဲ့တယ်လို့စကန့်ကျေးရွာကဒေသခံတွေကပြောပါတယ်ထိုင်းနိုင်ငံကယာယီလက်ခံပေးထားတဲ့ဒေါ်နုကူစစ်ပေးဆောင်စခန်းက9နှစ်အောက်ကလေးငယ်တွေရဲ့25ရာခိုင်နှုန်းဟာအာဟာရချို့တက်နေတယ်လို့စစ်ဆောင်စခန်းရဲ့စီပီကန်ဒူတာဝန်ခံဆီယမငားမဲ့ခေါ်ရူစီယာပြောပါရယ်အဲ့ဒီစစ်ဆောင်စခန်းမှာ9နှစ်အောက်ကလေးငယ်စုစုပေါင်း242ယောက်ရှိပြီးအာဟာရချို့တက်တဲ့ကလေးငယ်61ယောက်ရှိနေတာကြောင့်အာဟာရချို့တက်မှုနှုန်းက25ရာခိုင်နှုန်းလောက်ရှိနေပါရယ်အဲ့ဒီအာဟာရချို့တက်တဲ့ကလေးငယ်တွေတင်းမှာတော့20လေးယောက်ကပြင်းထန်တဲ့အာဟာရချို့တဲ့မှုရှိနေတယ်လို့ဆီယမငားမဲခေါ်ရိုစီကဆက်ပြောပါရယ်။စားရေးတောက်ရေးအတွက်အိမ်ထောင်စုအလိုက်ချက်ပြုတ်စားတောက်နေကြရတာမဟုတ်ပဲရက်ကွက်လိုက်စုပေါင်းပြီးတော့ချက်ပြုတ်စားတောက်နေရတယ်လို့ဆိုပါရယ်။ဒါအပြင်တရက်ကိုနှစ်နှစ်ပဲစားရပြီးကလေးတွေအတွက်အာဟာရရရှိမဲ့အစားအစာတွေကိုလည်းမချက်ပြုတ်ပေးနိုင်ဘူးလို့စစ်ပေးဆောင်အမျိုးသားတယောက်ကပြောပါရယ်။လက်ရှိမှာစာနယ်ရိက္ခာတွေကိုတော့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကနေကူညီထောက်ပံ့ပေးထားပေမဲ့ကလေးငယ်တွေအတွက်လုံလောက်တဲ့အာဟာရတွေမရှိဘူးလို့ပြောပါရယ်ဒွန်နုကုစစ်ပေးဆောင်စခန်းမှာလူဦးရေ4000ဝန်းကျင်
ဒီနေ့ကတော့ဒီနေ့ရဲ့ပြည်သူ့ရဲ့အစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့ပြည်သူ့ရဲ့အစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့ပြည်သူ့ရဲ့အစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့ပြည်သူ့ရဲ့အစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့ပြည်သူ့ရဲ့အစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ရဲ့ပြည်သူ့ရဲ့အစီအစဉ
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကဲအိုဌာနချုပ်လိုက်စားအနီးမှာရှိတဲ့မုံလိုက်ခက်ကြေးရွာကိုစစ်ကောင်စီတပ်ကဘုံကျဲတက်ခိုက်ခဲ့တဲ့အတွက်စစ်ပေးဆောင်တွေအပါအဝင်အရသာထိခိုက်သေးဆုံးသူအယောက်80လောက်ရှိနေပြီးတရွာလုံးနီးပါးထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့မုံလိုက်ခက်ဒေသခံတွေကပြောပါတယ်။အပြည့်စုံကိုတော့ကချင်သတင်းဌာနကပူပူကမေးမြန်းတင်ဆက်ထားပါတယ်။မနေ့ကည7:00အချိန်စစ်ကောင်စီတပ်ကမြစ်ချနာဘက်ကနေစစ်တပ်3လေယာဉ်နဲ့အရတားပြည်သူတွေရှိတဲ့နေရာဘက်ကိုပြင်မထားပြီးလာရောက်တိုက်ခိုက်ခဲ့တာပါမုံလိုက်ခဲစစ်ဆောင်စခန်းနှစ်ခုအပါအဝင်ကျင်းရွာအောက်ဘက်ချမ်းမှာရှိတဲ့နေအိမ်တွေတစစီထိခိုက်ပျက်စီးသွားတယ်လို့မုံလိုက်ခဲမှာရှိတဲ့ဒေသခံအမျိုးသားတစ်ယောက်က KNG ကိုပြောပါတယ်ဘုံအကြီးကြီးပဲလားကျဲချသွားတာကာကြီးကွင်းရဲ့နားမှာကြမှန်တာဟုတ်တယ်ရွာဘက်ကတော့အဲ့သူဘုံအငွေတလုံးထဲနဲ့နေအိမ်တွေကိုပျက်စီးသွားတဲ့အထိပဲစစ်ကောင်စီတပ်ရဲ့လေရင်ဘုံဟာမုံလိုက်ခက်ကျင်းရွာ KIA ကရှိနေရာမှာကြားရောက်ပောက်ကွဲခဲ့တဲ့အတွက်အနီးမှာရှိတဲ့စစ်ဆောင်အိမ်ထောင်စု10ကျော်နေထိုင်တဲ့စစ်ဆောင်စခန်းနေရာနှစ်ခုတစားစီပျက်စီးသွားပြီးစစ်ဆောင်ပြည်သူ28ယောက်ဟာပွေချင်းပြီးသေဆုံးသွားတယ်လို့ဒေတာခန်တွေကပြောပါတယ်။စစ်ဆောင်30ကျော်လောက်ရှိရမှာ6ယောက်သာလွတ်မြောက်နိုင်ခဲ့ပြီးမုံလိုက်ကိတ်နာကရွာသား20ကျော်လဲဒဏ်ရာပြင်းထန်တဲ့အတွက်လက်ရှိမှာစေကူတာမှုခံယူနေတယ်လို့သိရပါတယ်။သေဆုံးခဲ့တဲ့စစ်ဆောင်28ဦးထဲမှာနှုတ်ဆုတ်ကလေးတငယ်ကိုဝင်ဆောင်မိခင်နဲ့အသက်10နှစ်အောက်ကလေးတငယ်တွေအမျိုးသမီးတွေကအများဆုံးပါဝင်နေလို့ဆိုပါတယ်။ဒါအပြင်စစ်ဆောင်စခန်းအနီးပတ်ဝန်းကျင်နဲ့မုံလိုက်ကိတ်အနားနေထိုင်တဲ့အရတားပြည်သူ20ဝန်းကျင်လောက်လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တည်ရင်မြစ်ကဆက်ပြောပါတယ်။လူငယ်တွေရောတည့်ရသူကတည်ထိခိုက်ဒဏ်ရာရတဲ့သူလည်းအများကြီးပဲ။အဲ့ထက်မှကလေးတွေရောပါတယ်။အားလုံးစုစုပေါင်းကအယောက်90လောက်ရှိမယ်။မုံလိုက်ခဲကျင်းရွာဟာလိုင်စာမြို့နဲ့နှမိုင်ခန့်လက်ရှိတပ်ပွဲပြင်းထန်နေတဲ့နန်ဆန်ရံကျင်းရွာနဲ့စေမိုင်ခန့်အကွာမှာတည်ရှိပါတယ်။မြေပြင်နေထားရကျေပြက်တဲ့မြေနေရာဖြစ်တာကြောင့်စစ်တပ်ဘက်ကလိုင်စာဘက်ကိုလက်နက်ကြီးနဲ့ပစ်တိုင်းကြားရောက်ပောက်ကွဲလွေတဲ့နေရာလည်းဖြစ်ပါတယ်။အဲ့ဒီမုံလိုက်ခဲမှာနေထိုင်တဲ့စစ်ရှောင်းနေသူတွေဟာ2014ခုနှစ်ဝယ်ကြိုင်ကနေမုံလိုက်ခဲမှာပြောင်းရှိနေသူတွေဖြစ်ပါတယ်။ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့လက်နက်ကြီးနဲ့ပြစ်ခတ်တာလားလေရင်နဲ့ပြစ်တာလားတိုက်ဆုံးထံရရတဲ့လူဦးရေကဘယ်လောက်အထိရှိနေတယ်လဲဆိုတာနဲ့ပတ်သက်ပြီးကွဲလွဲမှုတွေရှိနေပါတယ်ဖြစ်စဉ်အသေးစိတ်နဲ့ပတ်သက်ပြီးတော့ဒီအကြောင်း KIO သတင်းနဲ့ပြင်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရဆက်သွယ်မေးမြန်းထားရမှာတော့အခုလိုမျိုးစပြောပါတယ်တရုတ်ဘက်ကနဲ့တစ်ဖက်သက်ဒီဒီချောင်းပီတိုလို့သူတည်ရှိတဲ့စခန်းတင်းမှာကိုလိုမျိုးပြစ်တာဖြစ်ပါတယ်ပုံစံကတော့ဒီလေချောင်းနဲ့ပြစ်တဲ့ပုံစံမျိုးဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ကလည်းဒီလေရင်ပြန်တန်းနေတဲ့ဒီအတန်ကတော့ကျွန်တော်လည်းမကြောက်ဘူးเนาะကျွန်တော်တို့လည်းမကြောက်ဘူးညဣငယ်တဲ့အချိန်ဆိုတော့မကြောက်တာလည်းဖြစ်နေတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီပြစ်ကမ်းမှုကဒီမုံလခတ်ဒီစစ်ဘေးဆောင်စကန်ပေါ့တက်တက်ကြတာလားနမို့လဲတခြားနေရာတွေရောကြတာတွေရှိသေးလားဒါအားကြတော့သူတို့ပြစ်တဲ့ဘုံကြီးကတော့ဒီစစ်ချောင်းစခန်းမှာပဲကြတာပေါ့အဲဒီစစ်ချောင်းစခန်းအလေလောက်မှာပေါ့နော်အဲသူတို့ဒီပစ္စည်းတွေပါတယ်ထားတဲ့အဲကွေးတင်တစ်ခုရှိတယ်အဲဘလုံးကွေးပုံစံမျိုးတွေပေါ့နော်အဲ့နေရာမှာကြပြီးမှပတ်ဝန်းကျင်ကအကုန်လုံးထိခိုက်သွားတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့လူထိခိုက်မှုတည်ဆုံးမှုဘယ်လောက်ရှိပြီလဲဗျာအခုလက်ရှိအချိန်ဒီထိကကြတော့ဟုတ်အခုလက်ရှိကတော့ပေသွားတာကတော့29ခုရှိပါတယ်။ဒဏ်ရာရတာတော့59ခုရှိပါတယ်။အလုံးကတော့
ကိုထပ်ရှာတွေ့ရမလားတော့မသိဘူးเนาะအခုလက်ရှိကတော့အဲ့လိုရှိပါတယ်ဒီကဲတေဆုံးသွားတာဒေရန်ရတော့ကလေးတငယ်တွေလည်းပါတယ်ကြားတယ်ဒါကြတော့ကလေးဦးရဲ့ဘယ်လောက်တေးသွားတာလဲပြီးတော့ဒီကဲဒေရန်ရဲ့ကလေးဦးရဲ့ဘယ်လောက်ရှိလဲပြတာကြတော့ဟုတ်အခုတေးသွားတဲ့အချိန်မှာစစ်အောက်ကလေးတွေကတော့စစ်တယောက်ပါပါတယ်ဟိုတန်ရန်ရတဲ့အချိန်ကတော့ဘာလို့ပါပါတယ်ကျွန်တော်လည်းဒီစင်ကြားတို့တီးကြ
ada cara ho. Raga raga di muncir ni, tamu pihak tamu ro jono le melukia dewa aku no. Tapi dari ibu bunci mah, si dia sahut dia kong kong kecik tua barat lah sahut. ปลุกสุราก็คือที่ที่เสียพ่อจริงที่เสียมากยากมากปะลุลุเสียก็สิ่งกันนั้นเนี่ยเราไม่อยากเลยบุตรแต่ไม่ได้มองไงเช็ดที่ช่องทางตะวันจีนมาชีวิตสาวผู้เดียวกองกองที่สุดสิ่งสิ่งนี้จะเอาตัวมาเรียนลูกอาคาริโกตัวมีเนี่ยเนี่ยมาอ่ะปู่ทั้งวันจีลูกแต่ต้องลงชาลาจ้าเช่นปู่จีตัวเชียมาเลยเอาลูกเนี่ยเอาตัวมาจ้า ช่วยไปลิมูเรียพี่บอลนี่เดี๋ยวลูกอาลูกตัวมาเอี้ยกูนี่สั่งยาเป็นเนื้อตุเรกาตั้งเรื่องใช้เงินพี่บอลเลยอ่ะที่สิ่งกูรอไม่เห็นตัวมึงอ่ะเต็มเสบีทาร์บาร์เลยสิ่งสิ่งละเอาแค่เนื้อส่วนข้าจิงเวทแต่ไม่ยี่สั่งยาอยู่ตาคอมมูนิกาสุยาธานาเนี่ยเพื่อสิมยาชีเนื้อจะลูกตัวมาเรียลูกคาริโกแต่เนื้อชิ้นนายตัวและชิ้นตัวมาทาร์เลยจะลีดองเชียร์ซาอ่ะปูท้าเป็นชีจะตัดทางกูทำไมข้าจะเก็บอยู่เรื่อยสุดเลย พี่ก็เลยเอาดูบาลานซ์ไงนี่มาทบทวนแค่นั้นวะสิ่งของสิ่งก็ปูท้าเป็นจีโร่ต้องอยู่ท่าเรือตัวเช่นบูจีชินเนียมาเอาเลือดเชนเนี่ยเราต้องมาจ้าพิจารณาเรียบเชื่อปองดีบีเราต้องมาเรียนต้องสู้ท่าเดอันนี้ส่งล่าสัตว์ตัวมีมาปีเบทบทวนจีจะต้องทำหน้าปีได้จ้าช่วยทวีบูเรียบเชื่อปองดีเดี๋ยวเราต้องมาเรียนกุญย์สังยันนี่ดูตัวอุกาพี่ว่าเลยรู้เรื่องว่าจริงอย่างเดียวมาดูว่าประเทศเราตัวที่ว่าทบทวนจีรูปแบบดูว่าตรงนั้นอะไรเนี่ยทบ
ူမရှိရ၄000ရနဲ့ရှင်းတဲ့ကိစ္စတွေဖြစ်လာနိုင်တယ်ဟုတ်ကဲ့ကျွန်တော်တို့ကဒီအနေအထားပြထားတဲ့အချိန်မှာလုံးဝဒေါ်လာစီက1350လीဆောင်းကွာ50ဆိုတော့ဒီတော့ရှိရဆိုတော့$3.5ဒေါ်လာပေါ့ဗျာ။နော်အဲ့တော့ဒီနေ့ကုန်တင်လို့ရကြည့်တယ်ဟိုလူမျိုးမှုစက်တွေကညစ်တဲ့တော့ကျွန်တော်တို့ကဒီနေ့ဘိုးပန်းလေးတွေတတ်မှတ်တဲ့ဈေးနော်တတ်မှတ်တဲ့ဈေးနဲ့အဲ $3.5ဒေါ်လာကိုမြှောက်ပြီးတော့ကျွန်တော်တို့က9400ပေါ့ဗျာ။ကျွန်တော်9500ပေးဖို့ကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ကဟိုပြင်ပြတာပေါ့ဗျာ။ကောင်းဆိုတာပေါ့။နော်သူတို့ကအဲ့တော့သူတို့ကအိုက်တိုင်းသူကမလုပ်ဖဲနဲ့အခုကဘာလဲဆိုတော့ဟိုဟိုထောက်ပံ့ကြီးတထောင်ဆိုပြီးတော့မရှင်းလင်းတဲ့ကိစ္စတွေမျိုးကလုပ်တဲ့ပုံမျိုးဖြစ်သွားတာပေါ့ဗျာအလုတ်သမားကြီးတက်ကြွလို့ရှာသူတို့ကလည်းလောက်ကလာစားတွေကိုတရားဝင်တိုးမြင့်တယ်လို့မကြီးညာပဲစူကြီးပုံစံမျိုးထုတ်ပြန်တာဟာမဖြစ်တင်တယ်လို့တိုးပြလိုက်တဲ့ချက်တထောင်ဟာလည်းလက်ရှိဖြစ်ပေါ်နေတဲ့ကုံစင်းတို့နဲ့လောက်ကမှုရှိမှာမဟုတ်ဘူးလို့ပြောပါတယ်မမန်ဆိုလို့ရှိရင်တရားဝင်ကိုကျွန်တော်ကထုတ်ပြန်နေမယ်လောကလာစားပုံမှန်ဘယ်လောက်တိုးပါတယ်ဆိုတဲ့ဟာကိုလေသူတို့တရားထုတ်ပြန်မှာမထုတ်ပြန်တဲ့အပူစုကြီးပုံစံမျိုးတွားတာတော့ပုံစံမဟုတ်ဘူးပေါ့နော်ဒီလိုသမားတွေခေါ်တဲ့ချိန်မှာစာချုပ်မှာတွေကကျွန်တော်တို့တရားဝင်လုပ်ပြရမယ့်ဟာကိုလောကလာတာဆိုတော့သူကဒီအလုသမားလောထဲမှာဓာတ်လိုက်သွားမယ့်ကိစ္စကိုသူကအဲ့လိုမတွားဘဲနဲ့ဒါအလုသမားတွေကိုအပူပေါက်စုကြီးတဲ့ပုံစံမျိုးတွေနဲ့လုပ်တာအမှန်ဆိုတော့အဲ့ဒါမဖြစ်သင့်ဘူးစစ်ကောင်စီအနေနဲ့နေစားလုပ်သမားတွေကိုအခြေခံလောက်ခလာစာနှုံထားတဲ့ထောက်ပံ့ကြီးကိုကွဲကွဲပြားပြားချပြဖို့လိုတယ်လို့ထပ်ရမှသာလို့သမားနဲ့အလို့ရှင်ကြမှာအငိမ့်မမှုတွေမဖြစ်ပေါ်မှာဖြစ်တယ်လို့လို့သမားရဲ့ကူညီဆောင်ရွက်နေသူတွေကပြောပါတယ်မြန်မာနိုင်ငံမှာအ ਨੇ စုံအခကျင်းွေဥပဒေကို2013ခုနှစ်မှာပြဋ္ဌာန်းခဲ့တာဖြစ်ပြီးအဲ့ဒီနောက်ဒေါင်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရလက်ထက်မှာ2018ခုနှစ်မေလမှာတော့အ ਨੇ စုံအခကျင်းွေနှုံတာကိုတရက်4800ကျပ်အဖြစ်သတ်မှတ်ခဲ့ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။